Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ်နော်ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေနဲ့ဖြစ်နေတယ်ဒီ page online မသိနားမလဲပဲသူရဲ့ page မှာဘလို့အမားမျိုး looking ပြီးတော့ကျွန်တော် straight သုံးကြည့်ဒီမှာ page quality အနေနဲ့ဖြစ်သွားခဲ့တယ် page quality အနေနဲ့ဖြစ်သွားခဲ့တဲ့ page track ကောင်းချိုးပြောရှိရဆိုးချိုးရှိရဆိုမှရှောင်းရဆန်းနေပတ်တဲ့အားလုံးအသေးစိတ်လေးပြီးကျွန်တော်ပြောပြရှင်းပြပြမယ်တကယ်လို့ page မှာ copy post copy connect နေဆိုရင်တော့ copy looking ဘလို့ edit လုပ်ပြီးသွားရမယ်ဆိုမှဒီ video အားလုံးပြပြရှင်းပြပြမယ်ဖြစ်ပါတယ်ပထမ step အနေနဲ့ဒီ page မှာဘာကြောင့်ဒီလိုမျိုး page ကိုလေးအနေနဲ့ဖြစ်သွားခဲ့တဲ့ဆိုမှဒီ page ကျွန်တော်အားလုံးအသေးစိတ်စစ်စစ်ကြည့်တဲ့ချိန်မှာတော့ဒီ page နာမတိနားမလဲပဲနဲ့ဒီလိုမျိုးအခြား Chrome browser တွေက tab ပုံမျိုး download ဆိုပြီး edit လုပ်ပဲနဲ့သူရဲ့ page မှာတင်ပြီးသွားတယ်တင်ခါပေါက်များတယ်တချို့ tab ပုံမျိုးဆိုလုံးဝ branded style ရှိတဲ့အတွက်ကြောင့်မို့သူကနည်းတဲ့ချိန်မှာဒီလိုမျိုး straight ထိမှာ page ကိုလေးအနေနဲ့ဖြစ်သွားခဲ့တယ်တချို့ဥစ္စာမှာဆိုရင် video နဲ့ပတ်သက်ပြီးသူတင်တဲ့ video original video ဖြစ်တဲ့ဒါပေမဲ့အဲ့ဒီ original video ရဲ့နောက်ကန်တင်ခြင်းတွေက YouTube နဲ့ download ဆိုရတယ်ဒါမှမဟုတ်အချမ်းဒီ video editing software နဲ့တချင်းတွေ download ဆို add လုပ်ပြီးတင်ပြီးတော့တဲ့ခါမှာ video တော့ original video ဖြစ်တယ်သူတင်လိုက်တဲ့နောက်ကန်တချင်းတွေ copyright ဖြစ်တယ်တော့ကျွန်တော်သူ page strike ထိမှအနေနဲ့ပြသခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးနောက်တစ်ခုကျတော့ဒီ page online မသိနားမလဲပဲ page machine မှာစကားပြောတဲ့အစားအချားလူရဲ့ facebook account ဒီ page တွေကို screenshot ရိုက်မသူရဲ့ page မှာတင်ပြီးတော့တဲ့ကျွန်တော်ဒီ strike ဖြစ်သွားခဲ့တယ်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးတကယ်လို့ကျွန်တော်တို့ကဒီ page machine မှာစကားပြောတဲ့ screenshot live group အနေနဲ့တင်ရှင်တယ်အချားလူရဲ့ facebook account screenshot ရိုက်မှာ live group အနေနဲ့တင်သွားရှင်တယ်ဆိုရင်အဲ့ဒီ screenshot ရိုက်လာတဲ့အစားနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်ကျွန်တော်တို့စာသားတစ်ခုခုရေးထည့်ပြီးမှ page မှာတင်ပြီးတော့မယ်ဆိုရင် rule on span ကနေ security 88ပါညာနဲ့100% looking ပါတယ်နောက်တစ်ခုကြတော့ဒီ page online မသိနားမလဲအချား whatsapp တက်ပေါ်တော့ဆိုပြီး page ကိုလည်းအမြင်ပြတတ်ခဲ့တယ်အဲ့ဥစ္စာပတ်သက်ပြီးတင်လို့မရဘူးအကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပေါ်မဟုတ်ဘူးအချား whatsapp အချား internet တကယ်လို့ဇေယောနာ page ဆိုရင်လည်းအချားတိုင်းမြပြပို့တော့တက်ပေါ်အလွယ်တကူ download ဆိုပြီး page မှာတင်မယ်ဆိုဒီပေါ်အမြင်ပြတတ်တယ်ကြောင့်မို့ download ဆိုတဲ့တက်ပေါ်လေးနည်းနည်း crop လုပ်ပြီးမှအဲ့တက်ပေါ်မှာကျွန်တော်တို့စာသားတစ်ခုခုရေးထည့်မယ်ဒါမှမဟုတ်ကျွန်တော် page နာမည် page လို့ပို့ဒါမှမဟုတ်ကျွန်တော်အဲ့တက်ပေါ်နဲ့တက်ဆက်တဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်ပြီးတက်မယ်ဆိုရင် reuse content refer first content 100% looking ပါတယ် video ရဲ့နောက်ဆုံးနာလေးမှာဒီ copy tab ပေါ်နဲ့ဘယ်လို edit လုပ်ပြီးတွားရမလဲဆိုကျွန်တော် PDF file လေးနဲ့ကျွန်တော်ပြပြပေးမှာနော်နောက်တစ်ခုကျတော့ကျွန်တော် page မှာတင်တဲ့ content တွေကိုကျွန်တော်ကိုယ်တိုင် share လုပ်လို့များပေါ့ဒီ page online မသိနားလည်းပဲသူရဲ့ page မှာတင်ထားတဲ့ content တွေကို group ပေါင်း450 560မှာတစ်ခါတလဲလဲ share လုပ်ပြီးတွားတဲ့အတွက်ကျွန်တော် page quality အများဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလောင်းဝလုပ်လို့များပေါ့အဲ့ကဲလို့ကျွန်တော် page မှာတင်ထားတဲ့ content လူအများစုချက်ချင်းကြောက်စီချင်တယ်ဆိုရင်လည်းကျွန်တော်တို့ facebook team ကို dollar အနည်းငယ်ကျွေးပြီးမှကျွန်တော် boost လုပ်ပြီးတွားမယ်ဆိုရင်ကျွန်တော် page က right ဖြစ်မယ်မေးဥသားမှုနဲ့ဒီလိုမျိုး share လုပ်ပြီးတွားမယ်ဆိုရင် page ကိုအနည်းနဲ့အနည်းအဖြစ်လာမယ်တချို့ချော်ရှိရဲ့ page admin page owner share လုပ်လို့မရအောင်ဆိုတည်တယ်ဒါပေမဲ့ကျွန်တော် video ကြည့်ရလို့ရတယ် page admin page owner sharing လုပ်ပဲသူတို့ကိုယ်တိုင်အခြား fan account တစ်ခုဖွင့်ပြီးမှအဲ့ဒီ fan account နဲ့ဒီ page မှာတင်ထားတဲ့ post နဲ့ content နဲ့မျိုးကို group 450 500မှာ sharing လုပ်ပြီးတော့အဲ့ဒီမျိုးတော်လို့မရပါဘူး facebook team check out လုပ်လို့ရှိရင်ဒီ fan page လို့ရှိရင်ကျွန်တော် page ကို strike တစ်ခုတစ်ခုမဟုတ်တစ်ခုပေးတယ်ဒါမှမဟုတ် page not recommendation လို့မှာ rush တင်ရှင်မှာချပြတဲ့ person တက်ပြီးလောင်းအောင်လုပ်လို့မရဘူးကျွန်တော် page မှာရှိတဲ့ follower တွေ sharing လုပ်ရင်ရလာဆိုသူတို့ကြောင့် sharing လုပ်ရတယ်သူတို့ကြောင့် okay sharing ခေါ်တော့ပေါ့နော်ဒီ page မှာတင်ထားတဲ့ post တချို့တွေလောက်ပဲ group တစ်ခုနှစ်ခုမှာ sharing လုပ်တယ်များသောဖြစ်ရဲ့သူတို့ရဲ့ facebook account profile မှာ sharing လုပ်တဲ့ကျွန်တော် example ဒါပေမဲ့ facebook and တခုတည်းနဲ့ဒီ page မှာတင်ထားတဲ့ post content တွေကို group 450 560မှာ tag ကတလဲလဲ sharing လုပ်ပြီးတော့မယ်ဆိုရင် facebook team တက်မှာ suggest ရတဲ့ဆိုမှဒီ page က issue ဖြစ်မှာ complicated violation မှာ page ကိုလည်းအများဖြစ်တော့ခဲ့တဲ့ကျွန်တော် excellent ပတ်သက်ပြီးလောင်းဝလုပ်လို့မရပါဘူးဒီ page က3ချိန်ပဲထိထားတဲ့ကျွန်တော်ဒီမှာ don't issue page ဆိုပြတယ်တချို့တလီမှာဆိုလို့ရှိရင်တော့ဒီ3ချိန်နဲ့ပို့ထိတတ်ခဲ့တဲ့3ချိန်ထိပြီးနောက်တစ်ခုအနေနဲ့ strike တစ်ခုဖြစ်တတ်ခဲ့အမားတစ်ခုဖြစ်တတ်ခဲ့ဆိုကျွန်တော် page ကတည်းက has been and bubble has been removed has been deleted ဆိုမှ post in အပိုင်းပေးတတ်ခဲ့တဲ့တချို့ဆိုဒါရိုက် page ကလုံးဝပြတ်သွားခဲ့တဲ့အတွက်ကြောင့်ဒီ option ပတ်သက် attribute set လို့ရပါတယ်ကျွန်တော် page မှာဒီ strike 3ချိန်ထိမတုံ့ရွာ page ဆိုမှ page ကိုလည်းအနေနဲ့ဖြစ်တတ်ခဲ့ပြီးစဉ်းစားကျွန်တော် page မှာစစ်ဆက်ပြီး post အစ်တဲ့ block တင်နေလူအများစီရောမြောက်ပင်နေဒီ page မှာရှိတဲ့ follower အနေနဲ့ passive ရောက်တဲ့အတွက်ကြောင့်မို့ reach the engagement ကျတော့ခဲ့တယ်တကယ်လို့ကျွန်တော် page ကဇေယောနာ page ဆိုရင်လည်းအယောင်ဝင်ပါနဲ့ကျတော့ခဲ့တဲ့အတွက်ကြောင့် attribute set လို့ရပါတယ်ကျွန်တော် page မှာ demonstrate 3ချိန်ထိမှ page ကိုလည်းအနေနဲ့ဖြစ်တတ်ခဲ့ပြီးစဉ်းစားကျွန်တော် page မှာ post အစ်တဲ့ content အစ်တဲ့ blog တင်နေလူအများစီရောမြောက်ပင်နေဒီ page မှာရှိတဲ့ follower အနေနဲ့ passive ရောက်တဲ့အတွက်ကြောင့် reach the engagement ကျမှဇေယောစုရဲ့ပါနဲ့ကျတော့ခဲ့တယ်တကယ်လို့ကျွန်တော် page က live stream နေပြီးဇေယောနဲ့ဆိုရင်လည်း live stream မှာ viewer ပါနဲ့ကျတော့ခဲ့တဲ့အတွက်ကြောင့် attribute set လို့ရတဲ့တချို့ကျ game page ပါနဲ့ဆိုလို့ရှိရင်တော့ Tony လက်ကောင်းပါပဲကျွန်တော် reach engagement ကျမှဒီ gain live stream မှာလည်း view တွေမှာကျတော့ခဲ့တဲ့အတွက်ကြောင့် attribute set လို့ရတယ်
ဒီလိုမျိုးဖြစ်တတ်ခဲ့ပြီဆိုရင်ကျွန်တော် page ဘယ်လိုပြင်သွားရမလဲဆိုရင်ကျွန်တော် page မှာတင်ထားတဲ့ post content တွေဒီ copy post copy content ပတ်သက်အားလုံးဖြတ်ပြီးမှဒီ page မှာကျွန်တော်ဒီ admin remote လုပ်ပြီးမှ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တဲ့ content တင်မယ် original content လေးတွေ original tag point လေးတွေ original video လေးတင်မှတင်ထားတဲ့ content 56ခုပြင်သွားခဲ့ပြီးပြီးလို့ရှိရင်လည်း admin အသစ်ကလည်း50ပြင်သွားခဲ့ပြီးဆိုအဲ့ဒီမှာကျွန်တော် request ပြုတင်ပြီးသွားမယ်ဆိုရင်ဒီ page ကပြန်ပြီးကောင်းလာမယ်ချက်ချင်းမကောင်းလာပြီမဲ့ကျွန်တော် page မှာတင်လိုက် content လူအများကြီးကြောက်ပြီး suggested ရောက်မစီရင်စုအစင်ပြလာမယ်ဒါပေမဲ့ page quality ကတော့ပြုပြင်ပြီးနည်းနည်းကြာပြီးဆိုမှဒါပေမဲ့ page quality ပြန်ပြီးစင်လာတယ် page quality စင်ရဘယ်လို request ပြုတင်ပြီးသွားမလဲဆိုပြီး part 2 video မှာကျွန်တော်ပြောပြပေးမယ်ဒီ part 1 video မှာ page နဲ့ပတ်သက်ပြီး channel ဆောင်နဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုး page မှာ issue တစ်ခုဖြစ်နေဆိုရင်အပေါ်ပိုင်းပိုင်းနဲ့တစ်ဆင့် content တော့မြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်